ကျွန်တော်မင်းမအစီအပြေးရကျွန်တော်တို့ဘလောက်ဘလောက်ပဲထမ်းပြီးတော့ပို့ပေးရပို့ပေးရပို့ပေးအဆင်သင့်မယ်ကျွန်တော်တို့လည်းကျွန်တော်မင်းမလိုအပ်တယ်လေပကုန်းတစ်ပတ်မဟုတ်ဘူးတခါကြရင်နှစ်ပတ်လုံးယူသုံးရရင်လည်းယူသုံးရတာပဲအဲ့လိုတခါလေးရှိတာပေါ့ဟုတ်အောင်မြင်မှုရသွားလေလေပြန်မကြအောင်ထိမ့်မို့ကအများကြီးလိုအပ်တယ်ပေါ့လေအဲ့ဒါကြောင့်ကိုရီးယားပေးနာနေအများအတိုင်းတောက်တန်တော့အမြင်ဝန်းရံတာပေါ့ပြည့်ရဲ့ဒီငငယ်ဘွားကပဲပြည့်ကိုအောက်တက်ခြေခဲ့တယ်ပို့ပြီးတော့တံမာစေခဲ့တယ်ပို့ပြီးတော့မှအာစူးစမ်းခြင်းစိတ်ကိုဖြစ်ပေါ်စေတယ်ပေါ့နော်မိဘတွေကအဆင်ပြေပြီးချမ်းသာနေတော့ဒီလိုဘွားမှကိုယ့်အောင်ကိုလက်မထောင်နိုင်မှုဆိုတာကမလွယ်ကူဘူးပေါ့ရှင်အဲ့တော့အဲ့လိုမျိုးအဆင်ပြေတဲ့မိသားစုဘွားကလာတဲ့အခါမှာတစ်စင့်တက်ရင်းနေမှာပေါ့နော်ဟိုထိတ်ဆုံးရအောင်တွားအောင်ပါပေါ့နော်အဲတွားနေပါတယ်ပေါ့နေရာလေးတစ်ခုတော့ရောက်လာပြီပေါ့ဟုတ်ဒါကတော့ဒါကော်မလီရဲ့ငယ်ဘွားဒါရုပ်တံမှုတွေဖြတ်တမ်းမှုတွေစက်တမ်းမှုတွေပြီးတော့ဒါကိုမိန်းမကိုဘယ်လိုလေးရောတနာပြီးချက်ရလဲအာတနာတာပေါ့မင်းလေးတံမက်နဲ့ပြင်ပန်းခံရတာတော့ဒီမှာတနာတာပေါ့လေအဲ့တော့ကကိုနဲ့တွေ့ခင်ကိုအများကြီးလှုပ်ကြည့်ပါဦးကိုမိန်းမလေးကိုပို့ချစ်သွားတာပို့ချစ်တာပေါ့ပို့ချစ်တယ်တို့အပြည့်တစ်ဆင့်ဆက်ရောက်တာကဘာလို့ PDF ဖြစ်ရလဲ။ဟိုဟာပေါ့ဟိုကဂုံယူတယ်ဆိုတာလေ။ဟိုမနေ့ကဒီလိုဘွားမျိုးတွေကျွန်တော်လည်းမကြုံခဲ့ရဘူးလေ။ကျွန်တော်မင်းမအစီအပြေးရကျွန်တော်တို့ဘလောက်ပဲထမ်းပြီးတော့ပို့ပေးရပို့ပေးကိုအဆင်သင့်မယ်။လိုအပ်တဲ့ချိန်မှာအမြဲဟိုရှိနေမှာဟိုအောင်မြင်မှုတွေရတိုင်းလဲတကယ်ဟိုကအောင်မြင်မှုရသွားလေလေပြန်မကြအောင်ထိမ့်မို့ကအများကြီးလိုအပ်တယ်ပေါ့လေအဲ့ဒါကြောင့်ကိုရီးယားပေးနာနေအများအတိုင်းတောက်တန်တော့အမြဲဝန်းရံတာပေါ့ကျွန်တော်မဟုတ်ပါဘူးရှိနေလို့ဝန်းနန်းနေမိသားစုတွေအားလုံးပေါ့လေအမြဲနဲ့အရေးတကြီးကြီးနဲ့ဘာလို့ပေးရမလဲဘယ်လိုလုပ်ရင်ပိုရှင်ပေးမလဲဆိုတာအမြဲစောင့်ကြည့်နေရတာပေါ့ဟုတ်ဟုတ်ဒါကိုချစ်တဲ့ဘိမဒါအမြုပ်တက်ဖို့အတွက်ဒါကိုကပကုန်းတစ်ဖက်ဆိုတော့မမဘူးပေါ့မမအပြန့်လန့်ပါပဲဒါကျွန်တော်တွက်လဲကျွန်တော်မိမလိုအပ်တယ်လေပကုန်းတစ်ဖက်မဟုတ်ဘူးတခါကြရင်နှစ်ဖက်လုံးယူသုံးရရင်လည်းယူသုံးရတာပဲအဲ့လိုတခါလေးရှိတာပေါ့ဟုတ်တော့ဒါဒီပခုံးရအောင်ပို့တယ်ဘယ်လိုလေးအားရှိတယ်ဘူးအားရှိရပေါ့မိမိတို့မိန်းကလေးတွေကဘလောက်ပဲထပ်ပြက်ပြီးတော်နေပါစေဘေးမှာကို့ပေါ့နော်ဒီလိုပြောမလဲပန့်ပိုးပေးနိုင်တဲ့ဟိုယောက်ျားတယောက်ကတော့လိုအပ်တယ်ဥမာကားမောင်းတာအစားကိုကစိတ်မြင်နေစီးပွားရေးဟိုတခါကျရင်ကိုမီတင်သွားတာရှိတယ်ကိုလုပ်ငန်းကိစ္စတွေထိမ့်ပြီးသွားဖို့ရှိရယ်စိတ်တွေမြင်တဲ့ခါကျရင်သူဘေးနာနေကို့တာအရာလေးပေါ့နော်ဟိုလိုက်ပို့ပေးတယ်တချို့နေရာတွေမှာဆိုရင်ယောက်ျားတယောက်ရဲ့အုံနောက်နဲ့တုံးပြီးတော့မှလှုပ်လှုပ်ကြတဲ့အပိုင်းတွေမှာဆိုလဲယောက်ျားတယောက်နေဘယ်လိုမြင်လဲဒါအဲ့လိုမျိုးပေါ့နော်ကိုယ့်ယောက်ျားနေနေမှုပဲအမျိုးသားတယောက်အနေနဲ့ယောက်ျားထုတဲ့အင်းအနေနဲ့စီးပွားရေးလုပ်ငန်းအစားဟိုပတ်ဆိုင်ကြီးကိုမနေယောက်ျားလေးကိုင်းနေပတ်ဆိုင်ယောက်ျားဒါဆိုရင်ဘယ်လိုမျိုးလေးဆိုရဲဟာမျိုးလေးရအစားပေါ့စီးပွားရေးလုပ်ငန်းလုပ်တဲ့ဆိုတာမိမကြတော့ခွဲလို့မရဘူးလေအကြမ်းမိမအကုန်လုံးကလုပ်ငန်းကိုလုပ်ရမှာဖြစ်တဲ့အတွက်သူ့တိုင်ပင်နဲ့သူ့ကိုယ်တိုင်လည်းအဲ့ချိန်မှာယောက်ျားတယောက်အနေနဲ့မိနာနေပန့်ပိုးပေးရပေါ့နော်အဆဆရေရပါပဲဥမာသမီးလေးရအစားဖေဖေတို့အာမြင်ဆိုလို့ရှိရင်ဒါအရှိမအရင်ပြေးရလုံးတဲ့ခါကျတော့ခါလေးသမီးလေးပုံမှာလည်းမိဘတယောက်တွင်လည်းလင်းဟင်းတာလေးရှိတယ်ဒါပေမဲ့အဖေကသူ့ဖေကသူ့အကောင်းဆုံးဖြည့်တီးပေးတဲ့အတွက်ကိုစိတ်ချရတယ်ပေါ့တခြားသူတွေဆိုင်ကိုယ့်သားသမီးကိုကိုယ့်ယောက်ျားအဲ့လိုပေါ့ဘေးနားမှာအဆဆရေရအကုန်လုံးမပြီးရတောင်းဝင်ရသူ့တောင်းဝင်အကုန်ယူပြီးလုပ်ပြီးတော့သူ့ရဲ့အဲ့လိုမျိုးအားကိုးမှုတွေပံ့ပိုးမှုတွေကြောင့်မပြီးမအောင်ဆိုတာစီးပွားရေးလေးမှာဘာဖြစ်အခြေလေးထိုင်လာတာပေါ့နော်ဟုတ်တကယ်တခါရင်စစ်ပင်မဲစစ်ပီဖြည့်ဆည်းမှုတွေရမ်းများနေတဲ့ခါကျရင်အာကိုယ့်ယောက်ျားညီကမအဲ့မှာရင်ပင်မဲနေပြီးမအောင်ရင်အဲမိမလုတ်ဆက်လုတ်ဟာမိမလုတ်နိုင်တယ်အဲ့လုတ်နိုင်တယ်ဆိုတဲ့ဟာရဲ့ပြေးလိုက်တဲ့သူ့ရဲ့ထွက်လာတဲ့ပါဇက်ကဟာကို့ဖြစ်တည်တာပေါ့နော်လုတ်နိုင်တယ်ဆိုရင်ကို့လုတ်ချင်လူတွေကအဲ့ဒါလေးပြီးသင်ပေးချင်အဲ့ဒါလေးအာတယောက်ကအဲ့လိုပြီးလုတ်နိုင်တယ်လို့ပြောရင်အဲ့ဟာပို့လုတ်ချင်တဲ့စိတ်ဖြစ်တယ်အဲ့တော့ဘင်းနာမှာကို့ရဲ့ဟိုမိသားစုမျိုးဖြစ်ဖြစ်ကို့တငယ်ပေါင်းစုမျိုးဖြစ်ဖြစ်ပေါ့တကယ်အောင်မြင်စေချင်နေလုတ်နိုင်တယ်နေလုတ်နော်နေကြိုးစားနေဖြစ်မှာလို့ပဲပြောကြည့်လိုက်အဲ့ဒီကအဲ့စိတ်ကဝင်သွားတော့လေဟုတ်တယ်ငါလုံနိုင်တယ်ဆိုစိတ်နေကိုကိုမတ်ချင်ပြန်ခေါ်ပြီးအောင်မြင်လေကျွန်တော်ကြကြတယ်တော့ဗောနော်ဒါကိုကိုယုံကြည်ပေးတယ်အဲရှိရဲ့အမြို့တက်ချင်ပါဟုတ်တယ်ဟုတ်တယ်အားကြောင့်မလို့ကိုပြိုလဲကြမယ်ဆိုတော့မှတော်ပြီပြင်မနေမလောက်တော့ဘူးဆိုတော့မှဘေးနာနေလုံနိုင်လေလေဖြစ်နေပြီလေဖြစ်မှာလေဆိုတော့အဲ့တော့အားလုတ်ပြီအားသိရမလားအဲ့လိုလူထဲမှာလဲကိုကပါတော့အစိတ်ကောင်းတာလေးရှိနေရဗောနော်အဲ့ကောင်းတဲ့စိတ်လေးရှိနေရောကိုကပို့ကြိုးစားတော့ပို့ဖြစ်တာဟုတ်ဟိုသုံးနှစ် challenge ကောဒါကိုကိုဘလို့လေးမိုတီဗေးတက်ခေါ်လာတာအာမဝေးတော့ပါဘူးเนาะစူးစမ်းနေရဆိုတော့လေစူးစမ်းနေတဲ့သူအတွက်ကပန်းနိုင်ဆိုတာရှိတယ်ဒါပေမဲ့လက်လေးတို့သွားနေတဲ့အတွက်ပန်းနိုင်ကိုလည်းရောက်မယ်ဆိုတော့လည်းယုံကြည်တယ်အဓိကတော့ချက်ကဘေဘီရဲ့အသက်ရှိထင်ရှားရှိတယ်အဖေနဲ့အမေအဖွားလည်းရှိရ80ကျော်ပေါ့เนาะအဖွား
စသည်ဖြစ်ပေါ့နော်ပြီးရမိသားစုတွေအမျိုးတွေရှိရပေါ့အဓိကတော့အဖေနဲ့အမေတွေပေါ့နော်အသက်ရှင်ထင်ရှားရှိတဲ့အခါမှာကို့မိသားစုကိုဒီထက်ကောင်းတဲ့နေရာမှာထားခြင်းတဲ့အတွက်ကောင်းမဲ့နေရာလေးတစ်ခုမှာပေါ့နော်ပြန်ပြီးအိမ်ဆောက်ပေးမယ်အခုငွေမြင်ဝယ်ထားရှိတယ်နောက်ကြတော့အဲ့ဒါလေးက20 60ဆိုတော့ဘီက20 60မှာအခုစောက်မယ်ဆိုအခုချက်ချင်းရတယ်ဒါပေမဲ့အဲ့နဲ့60ဆိုတော့ကိုယ်စိတ်ထဲမှာကျင်းတယ်လို့ခံစားမိသားစုများလို့ပါအဓိကကလေအဲ့တော့စီးပွားရေးလည်းကွာလှုပ်ချင်သေးတာဆိုတော့အဲ့တော့ပြီး40 60ကိုပြန်လုပ်မှာဆိုတော့20 60ရရှိတော့ပြန်ဖြည့်ဖို့ပတ်စံတိတ်မလို့ဘူးလေအဲ့လိုလေးဆိုတော့ပြီးတော့ဘီကမြေဝယ်ပြီးရတယ်ဘီကအခုနေတဲ့အိမ်ကိုလည်းပြန်ရောက်လို့ရှင်လဲအာ3000စီပြန်ထွက်လာမှာဆိုတော့ချက်ချင်းကိုတစ်နှစ်တည်းပြန်ဆောက်လို့ရတယ်အဲ့အဲ့ဒါဆောက်တာမြန်တယ်လည်းနှစ်ထပ်ဆောက်မှာအရင်တည်းနဲ့ကြီးမရမှာမိသားစုကနေ့ထက်ခွဲလာဆောက်မှာအဲ့လောက်ပေါ့အဲ3ထပ်တော့ကြော်မှာဆိုတော့အရင်ထက်ကိုပို့ဟိုကိုလှုပ်ချင်တာတူတူကိုကိုလေးအရင်ထက်ကိုပိုတာဖို့ပဲလုပ်ပါလေအဲ့အရင်အရင်ကတော့တုံးထက်ခွဲဆိုတော့အဲ့လိုတော့တော့ခွတ်တဲ့ပိုတဲ့အိမ်တော့ပိုဆောက်ချင်တာပေါ့နော်ဒါပေမဲ့ဟိုအချင်းနေပေါ်မူတည်ပြီးတော့မှယောက်ျားပဲသူသူကြိုက်တဲ့ဒီဇိုင်းလေးပေါ့အဲ့ဒါပေါ့လေမြန်းနေတိုင်ပင်ပြီးတော့လုပ်ပါပေါ့အဲ့တုံးနဲ့ချဲလာမှာတာကတော့ပါပါပါတော့ပေါ့လင်းမြားလေတယောက်တည်းမရဘူးလေလင်းမြားတယောက်ကပြင်တယောက်ကတွန်းမရမယ်အဲ့လိုမျိုးပေါ့သူလည်းအခုတချင်းနေလဲပြန်လုံနေရဆိုတော့ဟိုပွင့်လင်းပြန်ပွဲနေလဲဟိုအများကြီးခေါ်ကြတယ်ပေါ့နော်အဲ့လိုဆိုရတယ်သူ့နေရာကြတော့လဲပြီးတော့မတင်သားလေးလည်းရှိတယ်ပေါ့နော်အဲ့တော့ယောက်ျားလည်းစူးစားတယ်သူ့ရဲ့တချင်းလည်းထွက်ဖို့ရှိရခါကြတော့ထပ်ပြီးတော့ပြိတ္တတိကဆမိုင်းလဲဟိုရှိနေရတော့ကိုယောက်ျားလည်းလူမြားလေးလှုပ်လှုပ်နေရဆိုတော့လင်းမြားညောက်ပေါ့အတူတူပေါ့ဒီကတည်းကဘယ်နှပတ်တော့ပိုင်နေတယ်ပေါ့အဲ့လိုလည်းမဟုတ်ပါဘူးဝယ်တော့ဝယ်ထားရဲ့အစီအပြင်းပြည်သူလိုပဲကိုလှမ်းဝင်လိုက်တာပဲအဲ့လိုမျိုးဆိုတော့အခု loss တွေမြေကွက်ဝယ်ရခဏရက်ပြီးတော့မှဒီရနာလုပ်ငန်းလုပ်နေတဲ့ခါကျတော့အဓိက customer တွေကိုချက်ချင်းပြန်ပြီးအယောင်းလေးလေးပြန်လုပ်ပေးနိုင်အောင်ကိုပတ်စံကင်နာရတာပေါ့နော်အခု baby tag target ကျတော့ address ပြောပြီးပါဝါဒါသူတန်းသွားတော့တခုတည်းပေါင်းစီသွားတယ်ဒါအဲ့ဒီပေါ်ပါဘလိုလေးရောခြေနဲ့ကလည်းဟိုကနှစ်ခုကပေါင်းစီမရမှာမပေါင်းစီရင်လေဟိုကတချို့အရာတွေကျတော့ကျွန်တော်အိတ်တိန်လုံးကကျောင်းနေရတဲ့ဦးစီးလိုလည်းများပဲကျွန်တော်အပြင်အမြဲထွက်နေရစီးပွားရှာနေရင်ကြီးနေတယ်ကျွန်တော်ဥမာတမီလေးဆိုလဲအိမ်မှာကြတော့ဟိုဟာမမေတို့ရှိရဲ့လူကြီးတွေရှိတော့တခုခုဆိုရင်လိုအပ်တယ်လေအဲကြမလို့ဟိုဟာပေါင်းစည်းထားကြတော့ဘယ်လိုပြောတချို့ဟာကြအများကြီးအထောက်အကူဖြစ်တယ်ပေါ့လေကိုယ်လူငယ်ကြီးပဲနေလို့ရှိရင်ဘယံမတားလေဖြစ်နိုင်တယ်ဟုတ်အဲ့ကြမ်းမဟုတ်ထိန်ကွက်လေးပေါ့ပုံမိမရဲ့ဒါကုပ္ပတာစုပေါ်တိတတ်မှုကိုဘယ်လိုလေးကိုကစဉ်းစားကြလဲနာအတားအပြန်လှန်ပါပဲဟိုကိုစိတ်ထားတဲ့အတိုင်းပေါ့လေဟိုကဘယ်သူကဘာတွေလိုအပ်နေလဲဒီဘက်မှာဟိုကခွန်အားလိုလို့ရှိရင်ဒီဘက်မှာခွန်အားပါတယ်ဟိုဘက်မှာငွေရလိုလို့ရှိရင်ဟိုဘက်ငွေရအဲ့လိုအပြန်လှန်ပေါ့လေအတူတူပဲညီကုန်းဟိုဟာတွေကစကျွန်တော်ကကျွန်တော်ခင်မတွေကျွန်တော်ရောက်ပါတဲ့အစားအလုံးညီကိုလိုပဲဘာလို့လဲဆိုတော့တယောက်လိုအရင်တယောက်ပေါ့လေဒါအမြဲတမ်းတိမ်နေနေတော့တာမူဟာမိသားစုလိုခံကောင်းတာစစ်စစ်လုံးတော့ရှိကြတယ်ပေါ့စစ်လုံးချင်းမှလည်းအင်အားပေါ့အဲ့လိုဆိုတော့စစ်စစ်လုံးရှိတဲ့မိသားစုရတာကတော့ခံကောင်းတာပေါ့အဲ့ဒါပဲဟုတ်